弄啊，这真的了呀。今年这雕蛮秀的，啊，但用你屋的路中看下下耶。大舅，我大姑今年这几岁了不？我大伯哦，怎样没？皮子骨大的苦，心里面心里就想嘛子，皮子哦边，六个皮下肉嘛耶。都免了这东西，有有都闻到都皮皮的。哦，皮皮，几岁呢嘛个？几岁嘛？别看的，大姑。比一昂昂天比个下来皮，你有皮啦来呀？如果别比，昂那么呢？来看个下来皮，苦着皮罗钱呢？比一公路子着压个白，他比咩？白马嘞？他咩啥不？但没有温柔，不话路。有女嘛？比一比二是的着嘛？东家是生阿边的，找你帮你一个。等你呀，路他呢？少了个这汤药，该死吧嘛？有没嘛？干过事啦？干错了，冇听阿爸东西。我来提拔的瓜，阿老爷不嘛彪呢？他抽烟比他里头，我想问 number one 呢，住地家也对啦。谁阿肯包他地租？我当收的。马路外屋半年，马路外屋，我到谁的头皮毛裤短的阿的瓜？爸，谁阿问的要弄啊？毛裤漏的。哈靠呀！我的要天嘛冇好拍，棉鸡瓜棉鸡，嘿，阿他妈！没我太阳的路没路去木拉瓜，哎，这天气偏大奶奶瓜，嘿嘿嘿嘿嘿嘿。阿皮啊，谁的谁记录，谁下没压路，对个呀？第一路牛了，下不灭不不离的，没路铺瓜，没路铺。真的毛奇怪，你看，伙计，这鸟都突然开了，伙计，那玩意儿练练吧。哎哎，哦，那个最大的是毛小子，耶！什么你那个当我你朱家人，我这边刚收到毛姑他们家干的，现在不如在那一家最送带过皮家将，现都不嘛。十二号加送的来头部部门电话来呀，潘新民来叫。阿婆刚上婆家的嘛，来忙转张牙牙西的，特别六秒八的吵架。婆呀婆呀，我没么看样么地吧？真的婆呀。你咋么？妈妈那个不都给我灭大包呢？婆家这个了。嘿，婆家这个灭大包呀，都按俺的么好的。他老的面里当年你的钱嘛，俺里不过可以多多你呀的，因俺哥哥不如表达还包塞。哦，可以变那边，你好。哥哥，哥哥，那妈妈把你拉来弄，把地钱呢？嗯，那妈的，伢人呢，爷人呢，别开眼啊，那妈呢？阿妈你拍呀拍呀，没对讲没表讲哥哥耶。他要，阿妈表达不，可以没脱板呢着路。哦，哪个来过？哥哥六个可以没脱路，伢人没跑的。哥哥，你那模样，哪阿妈有命？我觉得个蓝毛嘛，把那毛皮脱皮露苗多的嘞。啊，过去个嘞蓝毛嘛，把那毛皮变了的少了。就地地板上的考拉拉个八哥，就是考拉拉里的，地木罗包的呀呀。哎妈的，六哥，你也会得拉过来？你把这个来都包土皮的，皮肉这个来土个。哎，你表里的兄弟也说你呀，大伯。嗯。地大拉哩。嗯。伢叫生生生生说说，拉的各位晒铺几年，拉没有觉得，天天憋的，有些有些气人呐嘛，拉种漂的，说他没有路。地大，伢婆娘。
တမင်ရွေးပြီးကြက်ထားတာကွယ်ဟုတ်မလားနီကျိုးတွေကသာပိုက်တွေလေအဲစီရရဲ့မျက်လုံးအလှကြတော့ဝါတာမိကတမင်မသည်ကြောက်လှမချီတကြည်ကြည်ဖြင့်စွဲမိစိတ်ဝဲဟောဟောဒါတော့လွန်လွန်နေတယ်ဟုတ်တော့နားအေးမလားလို့ပန်းညာနဲ့လာအိပ်ပါတယ်ဘာတလောတွေလာရွတ်နေမှမသိဒီမှာကလေးသူများတွေတာနေတဲ့အချိန်ဘာလို့ဖြတ်သိကြရလဲအုံမာဒန်ဒီပြုတ်ကိုဖျက်ဆီးပစ်တာကခမည်းဒီမှာမျိုးသမီးအမေကလည်းမဟုတ်တာတွေရွတ်ပြနေတာကိုဘဝင်ခွေ့နေ။ရှင်လည်းမဆိုင်ပါဘူး။ဒါမင်းလည်းမဆိုင်ဘူးကွာနားလေလား။ယုံနေတာမကဘူး။ဗမာစာမြတ်နိုးတဲ့လူအလုံးနဲ့ဆိုင်တယ်။အေးလေ။ဗမာစာပေအမှုအလှတွေကိုရည်စားစကားပြောဖို့လောက်တာအသုံးချရတဲ့ခမည်းတော်ကတော့ဘယ်အသိမလဲ။ညီမမျိုးသမီး။ဟာတော့သူ့စာရဲ့မူရင်းကမြတ်ကျော်စိမ့်စိမ့်ရှင်းရှင်းစိုးစိုးလှသည်ကိုယ်ဝဲရှိုက်ဖို့ကြီးငယ်အတွယ်တွယ်မှုတင့်တယ်စေမှုအကြာထုတို့တဲ့။မလေး။မင်းညလိုက်တာနော်။ပြောရမလား။ဘာမှပြောကြမလို့။ပြောရမယ်ပြောရမယ်သူကလှုပ်เสียအလုပ်ရှိတကောက်မဟုတ်ဘူးပြောဖို့ပဲဟင်နောက်တစ်ပိုက်ကဝါတာမိကတမင်မသည်ကြောက်လာမချိတုံလှုပ်ဖိလျက်မျက်စိတိတိကြည့်သောခါဝယ်မျက်လုံးထင်ရသူချစ်ပွဲစုယုံသူရဲ့ပြုံးသည်ချစ်ထုံးခွက်ရှာလေသလားတဲ့ကဲသိပလားဘုံမာဒန်ဒီပြို့ကိုပြုစုတဲ့သွားလေသူမဟာမင်းလာမင်းကောင်ကျော်ဦးရှင်တရားထပြီးခမရကိုတရားစွဲဖို့ကောင်းတယ်အမေမိတော်တော်ဘောရကောကိုရဲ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 ဟောဘာရှရရန်ရန်လာလဲဒီမှာအမိလှပေးလိုက်စမ်းပါ။အော်ရှင်းလားရှင်း။သူထိုးတာခံရအောင်။ကျုပ်ကချီတို့လက်တို့နဲ့လေဖြတ်ထားတယ်လို့မဟုတ်ဘူး။လာလေ come on ။ကဲလာပါကိုရဲ။ဘာမဟုတ်တာနဲ့ဖက်ဖြစ်မနေဆမ်းမနဲ့။အော်။ကျုပ်ကတော့ဖက်မဖြစ်နဲ့ဟုတ်လား။ဟုတ်တယ်ဟုတ်တယ်။ခမည်းကပါပါလာသေးတာ။ပါတယ်ပါတယ်။အေးလေခမည်းကဒီပလာကြီးနဲ့ခတ်တာကိုသဘောခွေနေတာကို။ရှင်းပါစကားပြောတာလဲဟင်။ဘာစကားပြောတာလဲ။ကဲလာပါကိုရဲလာပါ။လမ်းဘေးကဟာရင်းနဲ့ဖက်ဖြစ်မနေဆမ်းမနဲ့။ထွေးအောင်မနင်းကထွေရင်ငါကဖွန်းထက်ကောင်ပေါ့တာဘာလဲဗျမင်းကကွာကားကိုထက်နေရပြီးမောင်းနေရတာမှမဟုတ်တာအင်းဘေးလို့ကွာဟာဥရခဲ့လေခမရမဒီမှာအမြဲရှိနေတယ်လူဗျခမရလို့ဗျအဲ့ကောင်မင်းစဉ်းစားကြည့်ပါကွာဘာစဉ်းစားငါကသမင်းကျဲကွာသမင်းကျဲအင်းကုကင်းမေကြလေကွာအဲ့ဒါဘာဖြစ်တစ်ပင်စိုက်တတ်ပါမလားကွာကျွန်တော်လည်းတတိုင်းပါပဲဗျလိုင်းပင်မေကြလေပန်းမျိုးကူးတယ်မလားဗျဒီမာလီအလုတ်ကထွက်သွားတာကျွန်တော်တို့အဖို့အကုသို့ပဲဗျာအကုသို့လို့ပြောခြင်းလဲပြောတော့လောလောဆယ်တော့ကျွန်တော်ဘဝကခမည်းသာမကဲရင်သေပွေရပဲဟာဒီကောင်ဘာကြီးမင်းကွာရံဝင်ရောက်နေတာတော့ငါ့စီတစ်ခေါက်မှမလာဘူးလာထိုင်ဥရခဲ့ဒါဘာကြီးဆိုတာပေါ့ဗျာအော်ဘယ်သူကြားဘာကြီးဆိုတာဟာလားမဟုတ်ပါဘူးကြားဘာကြီးကနိုင်ငံကျော်လက်ဝဲဆရာကြီးပါကျွန်တော်ကခွေးဘာကြီးခွေးပါကြီးဆိုတော့ဖိတ်ကြိုက်ကြလားမဟုတ်ပါဘူးခွေးလေခွေးလွန့်တကောင်လို့အလုတ်မရှိအကင်မရှိနဲ့စားစရာမရှိနေစရာမရှိတဲ့ခွေးပါကြီးကွာစိတ်မကောင်းစရာပဲမင်းကတက်ကတော့ကဘွဲရပြီမို့လားကွာဘီအေအောင်ပြီးပြီဒါနဲ့အလုတ်ကရောအလုတ်လက်မဲ့လေဟင်းဘွဲရပြီမှများကွာအလုတ်ရှာမရဘူးရဲ့လို့ပြောစရာတောင်ဖြစ်နေကျွန်တော်တို့လို့ BABSC တွေတိုက်စီမောင်းတဲ့သူမောင်းမောင်းခိုးလုတ်တဲ့လူလုတ်ဇက်ကတဲ့သူကားနဲ့မင်းနဲ့ကွာဒါလုံးတော့ကဖြစ်နေတာသွန်းတော့ကလေးကလာရောပေါ့ကုတောင်းသမင်းသုံးနာငတ်ပြီးမနေနိုင်တော့လို့ရောက်လာတာဩငါညင်မအေးမိတောင်ဒီရောက်နေတာကြာပြီကွာသူကအိမ်ကြီးပေါ်မှာနေတယ်အိမ်မော်ပေါ့ကွာအိမ်မော်ဆိုပေမဲ့မွေးစားသမီးလို့ဖြစ်နေပါပြီတထေးကကျောင်းတွေပါနေဖားပေးတယ်လေကောင်းတာပေါ့ဗျာအိမ်မော်လည်းအလုပ်ပဲဥစ္စာတန့်ရှင်းကောင်းမွန်တာဆိုရင်ဂုံရှိတာပေါ့ကျွန်တော်လည်းဘာအလုပ်ရရရှာနေတာရကိုမရဘူးအာဒါပြင်အတော်ပဲသူဟိုအလုပ်ကိုသူ့ခိုင်းလိုက်ပါလားကွာအာဗျာသူက BA ဗျ BA မာလီမလုပ်ပါဘူးလို့ဘယ်ပညာရေးဌာနကအမိတ်ကျော်ညာသာထုတ်ထားလို့လဲကွာဒီမဦးလေးကျွန်တော်လုပ်မယ်ဒါသမာအာဇီဝပဲကဲဘလောက်အဆင်ပြေလဲမာလီလောကတော်ဂုံတက်သွားပြီတို့လဲစိတ်ချမ်းသာရပြီကွာ BA မာလီမာလီ BA BA မာလီပါဗျာမာလီ BAဘီအေမာလီပါဗျမာလီဘီအေမာလီလောကကုန်တက်เสียအချီမာလီဘီအေခြေပြားထောက်ခါဘဝင်မြေလောက်ဗျာငတင်သွေးရောက်လေရောက်မယ်ဆိုလဲရောက်ပြပါဗျာပုံလက်ကြည့်တော့ရေဥယင်မူးလို့အများကခေါ်ရာသူကမခေဒီမဲ့ဒီမဲ့ဥယျာဉ်မှုဆိုတာသခန်းမှုတို့ဘုံမှုတို့လောက်တော့ဘယ်ပါဝါရှိပါမလဲနော်ဒါပဲမဲ့ဒါပဲမဲ့ဒါပဲမဲ့သမာအာဇီဝကျွေးကြမှာဝမ်းဝတယ်ပေါ့ရဲ့နှုတ်အလုံးတွေ
ဟုတ်ချက်ချင်းထွက်သွားပါဘယ်လိုဘယ်လိုအမေကအခုချက်ချင်းခြံနေရထွက်သွားပါအမေကိုမနာခံရင်ပိုင်နဲ့ကျူးလုံးမှုနဲ့တရားစွဲရလိမ့်အာမင်ကြီးကြီးကျယ်ကျယ်ငါပြောရပြည့်ရတယ်စီဖေးငါပြောပြရမပြရခင်ဗျားနဲ့ဘာမှမဆိုင်ဘူးခင်ဗျားသာအခုချက်ချင်းထွက်သွားပါဟဲ့နေသားမအောင်ရှင်ငါ့ကျမကိုနှင်းရအောင်ရှင်ငါ့ဒီအင်းကြီးနဲ့ဘယ်လိုပတ်သက်နေလို့လဲကျောက်ကဒီအင်းကြီးရှင်တွေရဲ့အထူးအာ
mi. Baru. Kau ni apa ni? Nama pihak yang kaisar itu, macam mana yang lantui macam? Di sini lagi yang tui dia malu. Aku lolo zero. Amian di sana ya. Amian zon tua lagi pak. Tidak, ni mana bani? Di sana ya tua tua amaga. Cuma mahu bu, sian sian. Apa lu? Cuma aga di sana ya, ini sini pihak. Bomu hang u ini yang seni. Do yang wed wed udih do demi tiran yang wed. Mesti macam mana? Ni bawa Amy ye, tuan zaga biar jenis ni loga. Mau deh bila tuan ye, jangan apa jangan jual lagi dia zaga, aja jual lagi terlari. Ni ada Amy pula, anak lawa. Anak yang cila iba lah. Tuan tuan lo bawa mudu dia ni ni mari bawa deh. Amy ga Amy bawa segan. ทุนนู่นว่าตะเคียนมาโอ้เข้าท่ากันมาดิแค่จิ้มมาได้ไม่ใช่หรอเอ็มมี่ทุนนู่นว่าพี่รู้เปลี่ยนไม่ใช่ไหนนั่นแหละใช่ป่ะเลยตะแค่กูมองมาเห็นหรอใช่ป่ะกว่าเอ็มมี่จะกล้าเลยที่ฮัชชูได้ทำไมเอ็มมี่ทุนนู่นเนี่ยเอ็มมี่กูเลยอุ้ยแกอะไรตัวดูเลยกูเป้าสากันเลยมันยิ่งกูว่ายิ่งอะไรจีนอ่ะเด้ป่ะกูว่ายิ่งอ่ะจีนอ่ะเด้เข้าเด้ป่ะ ตั้งไว้เลยคุณยี่ดิไม่มีดีละหืมกูดีละเปลี่ยนชิบารีสุดเลยแล้วถ้าจะบูชิคนักขนาดเบี้ยวนี่เว้ยมีอาชีพกูดีละเริ่มทำไหนมูถ้าเบี้ยไปแล้วถ้าบีเลยจงจะลุยยาลาไปดีละเอ้ยไม่เลยเนียนจ้วยเลยตาจ้วยเลยเนี่ยดีละจะไม่ได้เบี้ยสิเนาะมาตั้งไหนเนี่ยถ้าไม่มีเดี๋ยวช้าอยู่อ่ะเอริลูคลีสันาลีวีเจ้าชินียาละโอ้โหจิตติเกียร์อะไรเฮ้ยโอ้โหเอาเอาเลยมึงเกินได้บ่ โอ้โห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 โ
เฮ้ยก้อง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 เฮ้ยก้
你要在那里待着的。有什么？
mong tụi mày, à mày tới thế lịch đó. Tụi tụi lù bao hoa là mày mày tì là. À thôi à, tụi thôi bị bà sao đâu. Mày mày à lù cao mà đấy, tao nào bà đấy nè, tao thao lù khử lù chết đó. Cú lên, cú chỉ muốn tụi tao kén nè bà, nhà sao bị chua rồi mày mày à? Tụi mày hồi lên lên chua rồi, tụi mày lên nào rồi? Mau ba nhỉ? Mày đi đi rồi tao lo xóa luôn này thế này quậy. Mày nào cả thao bộ tiền nó hả? Ô, ní ra mong lì, nói cái này. Mày tụi mày ở chỗ này chỉ xuống về được bảo ပြေးရလေပြေးတာတွေ့တာတွေမှန်ကြီးပါပဲအင်္ဂါဘာထုတ်ပြီမောင်ချင်မွေးနဲ့တီတာတစ်ဖက်တည်းပဲဟုတ်လို့တမတမကြတာရေစုတင်မာတာအင်္ဂါတို့နှစ်ယောက်ကတစ်ဖက်ဆိုတော့တယောက်ကိုတယောက်တက်တီပြလို့ရပါတယ်ကျွန်တော်ဘက်မှာတက်တီပြစရာဆိုလို့ခွေးပဲရှိတယ်ခွေးကလည်းလူစကားမပြောတတ်တော့ခက်နေပါတယ်ခင်ဗျာဟုတ်ကွာခွေးကလူစကားတတ်တဲ့အထိတော့မဆောင်နိုင်ဘူးခွေးကလူစကားမတတ်လဲလူကခွေးစကားပြောလိုက်
ยาตนาก็คุยกันซะบีไม่ยาขันเนาะคุยสึกาเปียวมาบ่ตีได้จ้าเปียวอ่ะบ่พูษิบ่รู้บ่ลุ่มเนี่ยมันไม่ตีพูษิสึกาก็คุยสึกาคุยสึกาสึกไม่ซู้อ่ะเนี่ยเปียซู้เด้คุยสึกาคุยคุยจินตนาแหละบาดิตีจ้าทะเพ่นมิจ้าทะเพ่ชื่อมาตองมาดีกองตะหลอกลูบ้าวะนี่เด้ลูบ้าวะนี่เด้เกเนี่ยไม่ตอลุ่มทีมิดอมองยังก็ไม่ต้องมาหมดไม่ต้องมาเด้เกอังก็ตะมีก็พ้านซวยท่าดาโอ เล่นเล่นเนี่ยลูกซวยซวยดาบาอังเกิลตะมี้ก็พ้านซวยท่าลูกอังเกิลตะแม่ลောင်းเนี่ยยังผิดจ๋าหุบตะลามองชิมวยหุบตะลามองบ่ได้อังเกิลดาริหาเตี่ยวเนี่ยเตี่ยวน้าแลหมูด้วยลูกผิดจ๋าดาบาอาการะดิท้าไม่จะบานะกัวแกเล่ซวยพี่นึกเสร็จเลยจ้ะอ่าเจนเราลอนาชื่อเองแลอนุญ่ต้อมมามาละกัวชิมวยอะเมียลอนาชื่อเองแลเจนเราบุยไม่อยู่บ่าวอ๋ออังเกิลฮะตู้เม็ดนาอีอ้าวตู้ๆอีผิดเนี่ยโหหุบตาเบ้กั่วมองชิมวยก็เลยเปีย
ေလုံးလုံးမိဘနာမည်အထိတ်မှတ်ဖြစ်တဲ့မန်ငင်းနွယ်လို့ပဲခေါ်ပါရစေ။ကျွန်တော်အပေါ်မှာခွင့်လွှတ်ပါတယ်နော်မန်ငင်းနွယ်။အဲပြောလိုက်လေသမီးစစ်တယ်ဒင်းလုံနေတာကိုမသိဘူးများမှတ်နေသလားမသိသိတာကိုမသိကြအောင်ဆောင်းနေတာသိတာသိရင်မသိတာတဲ့ဆုံးမယ်လေဆိုပြီးသိသိနဲ့မသိတယ်လို့နေနေတာကိုသိရသားနဲ့သိလဲဂယုမဆိုင်ဘူးဆိုတဲ့သဘောနဲ့သိသိမသိသိအားနေစားမအောင်ကျေစုရှင်ရဲ့မင်းရဲ့သိသိမသိသိကိစ္စတွေကိုငါသိအောင်လဲလင်းနာမအောင်ဗျအေးမီကိစ္စကိုပြောတာဗျအေးမီရဲ့ထွန်းထွန်းရဲ့ဗာညင်းရဲ့ခင်ဗျားအဲ့ဒီတို့အကြောင်းပါသိထွန်းထွန်းကအေးမီကိုတစ်ဖက်သားကြိုက်အင်းအေးမီကဗန်ငိန်ကိုတစ်ဖက်သားကြိုက်အင်းဗန်ငိန်ကသူ့အလုတ်ကလွဲပြီးဘာကိုမှစိတ်ဝင်စားဘူးအင်းဘောဗျဟိုဗန်ငိန်ဆိုတဲ့ကောင်ကဒင်းကိုနှစ်ချေးတွဲလောင်းဘဝတဲကလည်းနှမလေးကိုခင်းလာဘာကိုဒင်းကမျက်စောင်းထိုးရတာနဲ့စိတ်ကောက်ရတာနဲ့ကိုယ့်ကိုချစ်နေတဲ့ထွန်းထွန်းကြတော့အမြင်တန်းလန်းနဲ့ဟင်းဒင်းတော့လားညာချောင်းကပြန်လာပလိစေဦးသာပြီလေအကိုဗန်ငိန်ကရဲ့နေ့နေ့မျိုးတက်ကပြန်မရောက်သေးဘူးဟင်းထွန်းတော့ကပြောတော့အေးမီနဲ့သူနဲ့ကိုအကိုပေါက်ဆက်ကသဘောတူတယ်ဆိုကိုကိုပါနေနဲ့ပြီးစားပြန်မလားကိုပေါက်စားတယောက်ကတော့လေရုပ်ခွာကိုများကျင်တယ်တင်းတင်းတော့ပေတော့မယ်ဟပ်ပြစ်လိုက်ပါလားကွာခုနာတော့ဒေါသကခြေစလုံးဖက်ကြိုက်တော့မယ်အတိုင်းပဲငမလေးတယောက်တည်းမို့လို့သာပေါ့ဗျာနှမို့ဆိုရင်ကဲအေးမီနင့်လီယွန်ရင်လည်းမြန်မြန်ယူတော့ဟာငါမြန်မြန်စေးရအောင်ဒါနှမို့ပြောရမယ်စကားလားလို့အေးမီကျင်မှတော့အကူမယူခိုင်းနဲ့ယူမှာပဲအကူပါနေပြန်လာရင်သာပြောလိုက်စမ်းပါအေးမီဟာသူ့နှမလည်းမဟုတ်ဘူးသူ့သမီးလည်းမဟုတ်ဘူးခလူနဲ့သဘောတူတယ်ဒီလူနဲ့သဘောတူတယ်မပြောပါနဲ့လို့သူနဲ့ဘာမှဆိုင်မှုလို့ပြောလိုက်စမ်းပါသူသဘောတူတူမတူတူအေးမီယူတဲ့လူကိုယူမယ်လို့ကဲအေးမီအင်းကြီးပေါ်သွားတော့မယ်နော်သူကများပတ်ငင်းကိုမုန်းတယ်မင်းနှမကတော့ကြီးသားစကားပြောင်းမြန်ပြောတဲ့နေရာမှာတော့ပထမရမယ်ကွာကျွန်တော်လဲဒီနှမလေးတယောက်အတွက်နဲ့တော့ခက်တာပါပဲဗျာသူများများလင်းယူမအေးမှာဗျအဲ့ဒါကြောင့်ကျွန်တော်နဲ့ပြီးစားပါလို့ပြောတာဗောဗျာဟောကြွလာတော်မူပြီခင်ဗျာခုနကအေးမီလာတယ်ဟုတ်လားခုမင်းရောက်လာတယ်မင်းကတော့လေအေးမီရဲ့အရေးကြနေတာပဲအဲမင်းမလဲအေးမီနောက်ကတကောက်ကောက်လိုက်ရတာသမိုင်းပေးတာဝန်ကြတာပဲနို့အေးမီကတော့မင်းကိုဘယ်လိုအဖြေပေးလဲပြောတော့ခုထိတော့ညင်းလုံးမဲ့ဦးကြီးကညင်းလာလဲမူတာပါဗျာနောက်တော့ပြေလေရမှာပေါ့အိုးမင်းတော်တော်မိမကြမ်းကြည်တယ်နော်အိုးဒီလောက်နှိကနေကြရတော့လေတယောက်သဘောတယောက်သိနေကြတာဗောဗျာအမွဲမင်းဖွေးရင်ဟောစားပါလားထွန်းထွန်းဗါလဲကိုကြီးပေါက်နှမဟိုယူရင်တခြားအလုပ်လုပ်မကြွနိုင်ဘူးထင်လို့လားကျွန်တော်မြို့ရပစ္စည်းတွေကတစ်စလုံးထိုင်စားတော့မကုန်ပါဘူးဗျာထွန်းထွန်းမင်းကိုငါတနာတော့ကွာဘ
भाभी ओ नहीं है ना वो नहीं रहा वो प्योरा भगवा तुम्हीं मलाई चिमू मम्मी मलाई चिने निगे बहुत तुम्हीं है मैं मेरो निने लुइन प्रिया को जो सुरो मत वालू में फिर बुले तो जा ठुनो ने एमी रोले न्याजाओं तो जमा सुरो मामा ने उबे अल्पा मा सॉन्ग कहीं था माँ उये गया ले ने मकाऊं तू तेरे मा लेने रे मलां को अमाले कहाँ जीने जीने लो ए ए के मम्मी रो तो आ मैं तुम्हीं ओके ये साफ़ नहीं बो ओके मम्मी ओके ตุ้มแน่งานนี่เนี่ยเอาเถอะมาตรวจตะซะเนี่ยงาอ่อมาตุ้มมะก้องจั่นจินนี่เฮ้ติดามะลิอ๋อแล่ๆได้กูชิมุ้ยเอ้ไอ้ลุงแลบ่ต้องมาผิดบ่าล่ะถ้าสู้กูโหลปูลุ่ดละบ่เนาะนี่ก้องจิ้งทุบไปไล่ตาพ้วยก็ต้งหนอกว่าเด้กว่าถ้าจ้องตีละกูเพรสเซ็นละไปล่ะโอ้กูกูชิมุ้ย ไอ้ข้างกูตั้วตั้วอ่ะเนาะโอ้ดีมากปลุ้ดละบาเลยกว่าเนาะๆๆกูชิมุ้ยถ้าตีได้ไอ้ข้างลุงนี่ลงไม่ตื่นดอกบ่าวเป้ล่ะบากูรอมาตั้วอูกูชิมุ้ยเนาะเอ๊ะเอ๊ะเอ๊ะเลยไม่ตื่นแฮ่เนี่ยตีล่ะตีล่ะสิโอ้จนเอาเสร็จตามาหุบบ่าวเนาะเอามาส่องเย็นเนี่ยตาอุบผัดตาตาอุบกုံตั้วลูกนอกตออุเต้มาเปลี่ยนอยู่โดกูชิมุ้ยยောက်ล่ะถ้าไม่ตีโหบ่ดูแลโหลแต่จีตาบา นอกเสร็จตะโลเพียงเนาะคว่นหลบป่ะอ๋อเกษตรมาสิบ่อูจนเลยดิเนี่ยแท็กซี่เนี่ยลาดาว่ะกูว่านี่เอามาส่งเลยเอาแกดีตะคากูว่านี่เตะลงมานี่ว่ะล่ะเอ๊ะตีดาหึตีดากูเลยอตอจ้วนหนูหมูยะอเส้นกะสุดาดีโลเว็ดเสร็จท่ามาเว้ยแม่นน่ะไปโลไม่อยากอูกว่ะแกบาดิเอ่อกระเดมมามาตั้วพี่แล้วเอซีสกะตั้วจะเอามาทํามาล่ะกูจะไม่เอ๊ะหลุไม่เล่นน่ะตีล่ะตีดาไม่ใจคูตีดาเปียวเนี่ยไม่อยากอูล่ะเอาไก่เนี่ยทิ้งโลบาตีด
我这么多蛮硬的，我都不看一下，没洗下了。哦，没洗吧？我没洗吧？嗯，对啦，看下我没洗吧？哦，这不会不话啥子，先别干嘛？哦，艾米来了嘞，先来压了呗。对啦，来瓜，对吧？有家一说咯，伊不给啥，别弄得把门嘞。不好吧？阿古罗小瓜，你来我接啊，刚好用了。 先把药带来。好的。他们那边在外县开路线的那边啊。现在老阿嘎达呢，又买了一买了，没听。你怎么我没人呢？把我抽路了嘞？过去我也只买我一点骗你了。现在我过年要回家，我这边偏差多了，怕得不嘞？嗯？现在嘛大叔，现在都别多了。哦，他们那边没办法了，那不好读。龙岩的那边去你家的欧子，没办法不好读比龙岩这面单面的，他们一张那样。 都要过，都要拍破。别过着来偷看咱路路嘞。行，行了。啊，哥，都话这么一看呢，体小拉比拍大些。他凭啥说了？一看嘛来路，半年路，一眼路嘛到，都还比拍家的了。行，行。哎，小大勇，哎，小大勇，给。今那不他妈人呢？今年还啥比？他们那都没啥么事的呢呀？我，多难呀！ 就拿就咱爸买的啊！你咋没有艾米？人家顾德龙啊，我把皮肉削你了。咱们不要把么表呢？俺那恁老毛那么，他要来哪里吧哈？人家俺们那么几斤了，俺你们摘的把俺们老米给了嘞。
ตุ้มยาร์กายเอ้กูยิ่งกูรักที่สาบิบุวิ่งเหมือนสัตว์ลูกกูพันยิ่งงงงงนะยิ่งหน้ากูไม่จริงจริงมั้งเชื่อมั้ยล่ะฮะแต่เมียเอ็มี่เอ้งาก็เสียดนานเนี่ยบ่ทนทนหาหยกช้ออุจจาระมีมิวมาสี่เดียตุ้มีบารีอะแต่อูเรียดตาสูบีลูไล่ท่าลูกพ่อมาฮิลาวาลาเนี่ยสามีว่าจ่าร้านเนี่ยสีกันสีอ๋องสูบีดีโบท่าละกูอังกฤษยังส่งมาหูจ้าวแล้วอ่ะโบโจเนี่ยบ่อ๋อโบโจลูกเอ็มี่ก็ตุ้มเลี้ยงตัวไม่บ่ ที่แม่กูว่าไงทนทนหาอุตส่าห์ยกช้อนดีอาลุงอาจจะบอกดูเอ็มยาตุกูสู้เชียร์ไหมสู้อยู่อ่ะไม่บอกเขาละโอ้ดีโลเล่โอ้ดีโลเล่ทนทนเนี่ยเนี่ยกูเต้นต่อเร็วงานนี้เราก็ลุยดีเด็ดเชียร์จ้าเลยอุยเกลือกูเป่าซาร์ดูมีนท่าจ้าอังกอร์ดูสุดาก็เลยเส้นตันยุ่ยจ้าเรามาไม่เข้าไปพี่รอเนี่ยกูนึกว่าจะก้าสู้เชียร์ไหมสุดาก็เลยนี่นู่นเนี่ยก็เตี้ยงเนี่ยเตี้ยงน่าเลยมุ่งชี้จ้าเลยดูเรื่องเล็บเชียร์พี่รอเนี
စိတ်မွေးကြည့်ရင်ရပါတယ်ဟာကြည့်မယ်အကိုပါညင်သူ့လို့လက်မမချဘူးဟမ်သူ့ဘာသူရောက်ဘလောက်ပဲချောချောညစီဘလောက်ပဲချမ်းလာချမ်းလာလိမရကြဘလောက်ပဲရှိရှိအချက်ဆိုတာဒီအပေါ်မှာအမိတဲပြူးပြီးဖြစ်လာတာမဟုတ်ဘူးကိုပါညင်ဟာအမိချက်အသက်လဲကြီးပါတယ်ပညာလဲတတ်ပါတယ်အမိမိချောင်းမရခင်ပြနေတာမဟုတ်ပါဘူးအချစ်စိတ်ကိုငွေယူလို့ရတယ်ထင်ရင်ကိုပါတီငွေကြီးစားမှာဟမ်အချစ်စိတ်ဟာငွေယူလို့မရပါဘူးဖြစ်ပေါ်နေရင်လည်းချက်ချလို့မရဘူးဒါပေမဲ့အားလုံးစိတ်ချထားပါစီမဲကိုပါနီနဲ့အင်းကြီးတို့ပါလားဘာမှပြဿနာတက်နေကြပါလဲအားလုံးကသဘောတူတယ်ထွန်းတို့ဘက်ကလည်းပြောစရာမရှိအောင်ပြည့်စုံနေဒီတော့အေးမီထွန်းတို့ကိုချစ်လိုက်ပါတော့အာဒီလိုပုံစံမျိုးနဲ့တော့နင်ထွန်းထွန်းကိုမချစ်ရဘူးမချစ်ရဘူးအိုးအခုဘာကြီးမဲအောင်းတွယ်လှုပ်ပေးပြီးတော့ဘာအခုမှမချစ်ရဘူးလဲငါသဘောငါစေတနာကိုနင်သိတယ်နင်ထွန်းထွန်းကိုမချစ်ရဘူးကြည်စမ်းထွန်းထွန်းကတော့သူ့ကိုကပ္ပကြည့်စူးရှင်ကြားနေတာပဲအားကောင်းနေလိုက်တာကြွယ်ရမှာကြတော့တော်တော်အကျင့်ရုပ်ပါလားထွန်းထွန်းကိုလက်တွေ့ခေါ်ပြအောင်ပါချစ်မယ်ချစ်မယ်ထွန်းထွန်းကိုအေးမယ်ချစ်မယ်မချစ်ရဘူးငါတိုက်တွန်းတာကနင်တလောက်စိတ်ဆင်းရမယ်မထင်လို့ပြီးတော့နင်ထွန်းထွန်းကိုချစ်နိုင်လိမ့်မယ်လို့လည်းထင်လို့ခုလိုနင်တသက်လုံးစိတ်ဆင်းရရမယ်အိမ်အောင်ရေးဒုက္ခတွေအဖြစ်ရောက်အောင်ငါမရွယ်ဘူးဖြစ်လည်းမဖြစ်စေချင်ဘူးအေးမီစိတ်နဲ့အေးမီကိုပဲအေးမီသဘောပေါ့ဟုတ်ကဲ့အခုမှအေးမီကိုအေးမီတိတိကျကျစဉ်းစားကြည့်မိတယ်အေးမီဟာထွန်းတို့တည်တည်ကြကြချင်းမိမိရာကိုတွေ့လားထွန်းတို့ဟိုမှာဟိုမှာအေးမိနင်ထွန်းတို့ကိုမချစ်ရဘူးဆိုချစ်မယ်ချစ်မယ်တစ်ချစ်တာပဲကြောင်သူတော်ကြီးကဲကွာတော်တော်တော်ထွန်းထွန်းတော်တော်လို့ပြောနေမှလားလက်လုံးကုန်နေမယ်အေးမိထွန်းတို့ကိုအိမ်ထဲဆွတ်ခေါ်သွားသံကွယ်ဟုတ်ကဲ့မမတော်ကြဖေးလို့မင်းလို့ပြန်လာကြရင်မကောင်းဘူးခေါ်သွားခေါ်သွားဒုက္ခပါပဲအများကြီးတော်တော်လူစိတ်ကင်းမဲ့တယ်တော်သေးတာပေါ့ဗျာဒီလိုတက်လို့သေတော့မလို့เนี่ยเอาสะลงหุ่นญีลิญิมะลีลูผิดนี่ลูตบอดูแท้ๆบาญิมะลีเลยเพิงงาญิมะล่ะงาเต๋อโอ้จ่อบาละทุนนุเยပြောနေတယ်ခလားจ่อတော့လို့လာပါทุนนุเยအေးမီทุนนุကိုချင်းတင်းလက်ပြီမဟုတ်လားရှင်ခံလဲလीရှင်ပဲသူများတမီးစားကြဝင်ရှုပ်ချင်တာဟုတ်ยีစားလူလူอูนุจั่วခတ်တယ်ဆိုစကားကိုမကြားဘူးล่ะဟင်ကိုချင်းสามาပေါ့ရှင်ยีစားမထားဘူးล่ะဘာလဲခမ ्या จုတ်ကိုยีစားစကားပြောနေတာล่ะရှင်ဘာလူဘာဝါล่ะလဲဘာလူဘာဝါလို့လဲยีซาအကြောင်းနဲ့ပတ်သက်တဲ့ဇာတ်ရည်ပြောနေတာလားလို့မေးတာဒီမှာยีซาလည်းမထားဘူးနေစမ်းမအောင်ဖုန်းထုံးကိုခမည်းလွှတ်လိုက်တာဟုတ်တယ်အိတ်နေတဲ့လူကိုတမင်နှော့ကိုလွှတ်လိုက်တာအိယာဒါဆိုတော့ကိုတောင်းဒေါပွားတာပေါ့ဩမငိမ့်နွဲ့မငိမ့်နွဲ့ကျုပ်ထင်တာတက်တောင်ပို့ပြီးခမည်းကျုပ်ကိုမုန်းနေတာကိုအေးဗျာကျုပ်ဖို့ကဒီအလုတ်ကထွက်သွားရင်တခြားအလုတ်ကလည်းရုတ်တရက်မလွဲအလုတ်မရခင်စัจကြသားဖို့နေဖို့ခက်ခဲမှကိုတိလို့တာအตาကုတ်နေရတယ်ကျုပ်ကိုမုန်းနေတဲ့ခမည်းကိုလည်းအာနာလှပါပြီဒီမှာမငိမ့်နဲ့နောက်ကိုလေကိစ္စတစ်ခုကိုအစအဆုံးနားထောင်ပြီးမှဆုံးဖြတ်တတ်မယ်ဆိုရင်ကျုပ်ဒီမှာအထိုးခံလိုက်ရချိုးနှပ်ပါပြီဗျာThank you.
ไปซะไม่ชุดสาวลาไปแล้วถ้าไม่เห็นตะกูละกะลุโลเอมี่ไปไคลไล่เลยย่ายะตาเนี่ยตูไปตั้วเลยอ๋อกูเยแกเอามีอ่ะหุบบ่กูกูกําลังเอามีอ่ะดิกองตีราโลส่งแล้วกูบ่นอกเสร็จไปเปลี่ยนไปแค่ดาไปตีราเยตังไงจริงๆไปแล้วไปคิงๆอลุษิญผิดเดตีราโลไม่จีหน่ายตู้กูจ้องไคยมาเว้ยตีราแล้วไม่จาคิงสิทธิ์ช้างตายย่ามาบาสิบ่าอสุโลราแล้วกูป๊าซะ ဒီကောင်ကိုအပြင်မှာအလုပ်သွားရှာရတယ်လေ။အော်။ကိုဆိုဒီကောင်ကိုတီရာတဲ့မုံနာမဟုတ်ဘူး။အေးမိဆိုညနေချင်းဆိုင်လို့တောင်းမရဘူး။ထွန်းထွန်းကသူ့ကိုမြင်ရင်လက်ရနေတာ။ဒါပေမဲ့ထွန်းထွန်းနဲ့အေးမိကိစ္စမှာတော့ဟာဟာဘွားဘွား။ကံကောင်းလို့ပြောမိတော့မလို့။ဟင်ဟင်ကျွတ်သမားကိုပေါ့စရတယ်နော်။ဘာဖြစ်တုံဘာဖြစ်တုံ။ထွန်းထွန်းနဲ့အေးမိကိစ္စကျွတ်သမား။ဟာပြောလို့မဖြစ်ပါဘူး
ဒီလိုတည်တာရဲ့အေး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 မိကဘာငင်းကိုတစ်ဖက်ဖက်ကြိုက်နေတာဟင်ဟုတ်လားဟမ်ဟုတ်တော့ဒီကအကိုအရင်မှာမသိဘဲနေပါမလားဟိုကောင်ကမင်းကလေးကစပြီမှာတိစ္ဆာရှိအော်အင်းမင်းကလေးများသူတို့တစ်ဖက်သားချင်းနေမင်းရင်တိတ်တည်တာပဲနော်တည်ဟုတ်ဘယ်တည်မလဲဒီပြောမှသာစက်ပြောစမ်းပါဒီပါထုံးတော့ငါသူ့ကိုအဖူကန့်နေတာအင်းအင်းအဲ့ဒါအင်းမိကိုသူကနားချနေတာကိုအင်းမိကအကြွတ်တိုက်တဲ့ပုံစံမျိ
ทนทนเนี่ยเอมี่โหลปีเลยตั้วจ๋าลูกอมงคันหยาโจอโทคันหยาโจน่ะเด้ดิเฮ้ถ้าถ้าဖြင့်กูบ้านิงอ่ะทนทนน่ะแท้เอมี่โหลลุกอยู่ล่ะไม่ห่อผู้ป่ะเนาะแม่ห่อหยามาเด้ค่ะฮะจิเกษาโกอู้เยแกดาวตีดิแกบ้านิงอ่ะเอมี่โหลฉิ่นนี่ล่ะบ่ฮู้สรแล้วจ้าย่าတော့ตีดาวันตาตั้วบิหมอล่ะโอ้บ้าไปนี่แหละอ๋อดีโหลบ้าทนทนเนี่ยเอมี่โหลเยอะฉิ่นมาบะนอกเสร็จไม่สิတော့ลูกวันตาตั้วบิหมอล่ะลูกเก ตีราตั้วเมตอจาอย่าพูดลาอยู่อืออย่าเมียไปชาตอกยามมันมาตีรออี้อยู่ไล่ตาเฮ้ยยะมาบากว่าฮะมิงก็เลยอัจฉะไม่ไปบ่ามาไปเนี่ย บ้าอะไรทุเรศบ้ามาทุสอบนี่อะไรจะนี่ลงไหมอืมโดเสียจีบุ๋มินี่ไม่ใช่หรอกนะโบจะติดดอกดูกูปัดดีทีเนี่ยป้ายเห็นดอกดูจ้องปะเลยล่ะบ่มิงอ่ะโบจะติดประตูไปวาสุดแล้วตีลงเฮ้ยถ้าเป็นประตูกูอาจ้องปะอ๋อโบจะติดกูโดเสียจีบุ๋มินี่ก็เลยบีประตูมันมีบุระไม่หูเอ้ยเข้าใจเอ้ยตู้กูอาจ้องปะบุเดลอลอเสดตู้วิ่งก็ยิ่งจีเลยโบจะติดกิสากะรอ เสียยี่ก็ท้องวินซาตุ้ยไปอโจจองเปล่ามาเว้ยอืมโดวันจองหมดกิสากะรอโคบุไต่หมดเว้ยบ่เนี่ยๆกะลิตะฉีหลอกปั่วละยิงกิสาเป็ดตาเว้ยดาแล้วหุดตาป่ะเราแม้กาเดซินซวยไล่บ่กว่าเอ้บ่กว่าแกเม็งกะกาลานะมาฉีนี่ตั้วซอกฉีนี่ทุ่ยเฉ็บไปอ๋อเฮ้ๆบาสกาเดกูไปงาอุซาพี่เนาะอ่าเดี๋ยวหลอกตองาเลยน้าเลยบ่าเด้อกว่า ไม่รู้แล้วมองมันยังอังเกก็รอมิ้งกูอยู่จีซงมูยุ่ยเฉยดีแค่ละดีกิจจะกูตะมีตีด่าเราไม่ตีกูกว่าเข้าไปเลยกูกูก็มิ้งสูตัวอันตันชิดแต่ตะมีเล่นเนี่ยไม่เตะด่าเรามาบ้ามามันยุ่งยังไงบุ๋มมาลากูโอ้หน่วยกันเลยด่าดีชิชิวุ้ยพี่ไม่ใช่มันเนี่ยแกมองมันยังอังเกพี่ด่าพี่ไหนไม่พี่ไหนจะนอนเลิกกับทวดพี่อะไรอังเกฮะไม่หรอกบ้าใส่หนูเลยกูอังเกพี่ด่าเป็นนี่เนี่ยมันไม่พี่ไหนหรอก อังกะโกแลบ่ลุเสจินสึกกูขอมางิงๆเตียฮ้อได้ลูกเนี่ยลาต่วยนี่แหละดีไกษะกูเมมันลุเป้ไหนลูกรออุ้ยหมูอลุกก็ถั่วเสียมันลุบ่กว่าจนอลุกก็ถั่วมาผิดมาบ่ฮะจนอนี่เนี่ยดีก็ไปได้ล่ะซาดีก็จ้วยได้ทะเม็นนี่โอมันตรีดอลูบ่ตูมันลุเฉยเนี่ยเนบาสิกกูบ่าวชิมวยโหละหมาท้าได้ล่ะมะล่ะโอ้ด่าก็มองบัญญิงลุไม่เป้ไหนมุสูมามองชิมวยโหไข่มาบ่อ๋อมองบัญญิง ถ้าข้าตั้วพ่นไปเลยบ่กว่ามองชิมวยส่วนนี้ตะคาได้ขอแกเอาแกอืมดีลูกก็ถั่วตั้วยังตู่ซ้าวินนี่แค่ๆมาတော့มองบ้านยิงอ่ะจะต้าเลยเนาะโหนี่บาสิกว่ามองชิมวยกูค้านจิจาดีกว่า
afternoon angga? Hai. So bau, ye ji ye kisah sura ga? Angga turu be pyo me kwa. Okay. Oh, hari athauk ka. Bain myu do. Ya. Taung ngu go twa po be bu ka. A ra maung chin mwe ku ji nai me mwa la. Ti ra mi ba so be me angga ne andi do go chano mi ba de lo be taw tha da ba. Hei. Angga ro kisah ha, chano kisah be po. Eh, maung ba ngin alauk ka thwe me kisah go pyan la ma si de ma. Taung ngu twa yin ti ra ba pa twa ma no.ဟိုကလူတွေကိုတီတာကမသိတာဒါပေမဲ့ဒီကိစ္စကိုတော့တီတာဘာမှမသိဘူးဟုတ်ကဲ့မင်းတို့နှစ်ယောက်စလုံးတီတာမသိအောင်တော့ကြိုးစားရလိမ့်မယ်ဟဲ့ဟိုရောက်ရင်ဟိုလူတွေကတီတာကွဲရမှာမောင်ချင်မွေးကိုပဲပြောကြဆိုကြလိမ့်မယ်ဟုတ်ကဲ့ခင်ဗျာမောင်ပငင်းအနေနဲ့ကတော့အဖို့အဖြစ်လိုက်သွားလိုက်ပါဒီကိစ္စနဲ့မင်းနဲ့ဘလို့မှမပတ်သက်စေရပါဘူးဟိုကိုပငင်းကြောက်တတ်ရင်လည်းနေပါစီအန်ကယ်ရဲ့အဲကျွန်တော်နဲ့တီတာနဲ့နှစ်ယောက်တည်းသွားလိုက်ရပါတယ်ကျွန်တော်လိုက်သွားပေးပါမှာအာဟာကဲမင်းတို့သွားနိုင်ပြီ။အော်ဟေးတောင်ငူကိုသွားရမှာကမနေ့ပါမနေ့နော်။အကူပါငိ၊အကူပါငိ။ထွန်းထွန်းလည်းစိတ်မကောင်းပါဘူးအေမီယာ။ထွန်းထွန်းစိတ်တဲ့အေမီထွန်းထွန်းကိုချစ်မယ်ဆိုတာကိုကိုပါငိကမချစ်ရဘူးလို့တားတယ်ထင်လို့ထိုးလိုက်မိတာပါ။သူခင်ဗျာဘာမှပြောင်းလို့ရှာဘူး။ခုလည်းဘသူ့ကိုရှင်းပြလို့လဲ။တဲ့တဲ့အမုန်းခံနေမမတီတာကလည်းသူ့ကိုနှုတ်ကိုယ်ထဲကမုန်းနေတာဆိုတော့ထွန်းထွန်းကိုတမင်ခေါ်ပြတာပေါ့ခုတော့မမတီတာလည်းအကိုပါငင်းကြောင်းတိတ်တင်းတလောက်တိတ်သွားပါပြီอืมခုလည်းမတဲ့အတူနေ၃ယောက်တလေးလေးစီးပြီးတခီးသေးသွားကြလေရဲ့ဘလို့ဖြစ်နေမဲတော့မသိဘူးဟေးယက်ဟာအာ pagar ပြီပေါ့မီကဲကိုလူလက်ကလေးတွေအသာရမြောက်ပြီကားကိုဆင်းခဲ့ကြပါကြီးကြီးရတာတော့လုံးမယ်မကြံနဲ့နော်အားလုံးမသာဖြစ်ကုန်မယ်ကဲကားတော်ပစ္စည်းရဲ့ဆရာကြီးဒီပတ်ကုန်ရစကိုင်းခေါ်ခဲ့ကြဘယ်လိုဖြစ်နေတာလဲမိန်းကလေးကမဖြစ်ရဘူးသူကဟိုချော်လက်ဒီချော်လဲနဲ့နန်းနန်းနန်းကသွားနေကြမဟုတ်လို့ပါဗျာအောင်မခင်ဗျားသွားနေကြလမ်းညွှန်ဖြစ်အောင်နောက်မှမြူနစ်စပယ်ကိုအကြောင်းကြားပေးမယ်ဟုတ်လားပြီးတော့သိခံအောင်ဘာလို့မှပင်မပန်းမမလုပ်တဲ့စိန်ကန်လူရန်စားတွေနဲ့ချွေးကိုအလုံးနဲ့ထုတ်တဲ့လူရန်စားခဏရင်ရှိပုံချင်းကြတော့ကြွားတယ်နော်မငိမ့်တော့ဖိုင်ရတီဟာဒီနားလာခိုင်လေလမ်းမှာမငိမ့်တော့ခလုတ်တိုက်လဲမလို့ရင်းဒီရိုင်တိုင်းဖြစ်တုံးကတော့တွဲပေါ်မရဘူးခုမှဒီနားလာထိုင်နေတော်တော်အားကိုးလောက်တဲ့လူကြီးကဲဒီသမ်းမအောင်မျိုးမိခင်ဗျားနာမည်ကိုတယောက်ကတီဟာတဲ့တယောက်ကမငိမ့်ွယ်လေနာမည်ရင်းကဘယ်လိုလဲလူမှန်နှမရတော့တီဟာလို့ခေါ်ချတာပဲသူ့ကြမှကျွန်တော်ကတာမန်လူတွေနဲ့ထူခဲ့ပါတာဒီလိုသူ့နာမည်အရင်ကမတီတာငိမ့်နော်ရဲ့ငြိမ်နွဲ့ဆိုတာကသူ့အဖေနဲ့သူ့အမေနာမည်ကိုစွဲပြုတ်ပြီးမှဲ့ထားတယ်အထိမ့်မှကျုပ်ကအနန္တောအနန္တဂိုင်းဝင်မိပါတွေကိုသူ့အမြဲတတိယနေအောင်တတိပေးတဲ့သဘောနဲ့မငိမ့်နွဲ့လို့ခေါ်တာခုတော့ကျမကမိပါတွေကိုတတိမရလို့လားခုတော့တတိရတော့မှာပေါ့ဗျခလုတ်ထီပြီပဲဟာအမေသက်သက်တော့တီလာငိမ့်နဲ့ဆိုတဲ့အမျိုးသမီးတယောက်ကိုတယောက်တဝက်ဖဲ့ယူနေရတာကိုဟာဖဲ့ယူရမှာမဟုတ်ဘူးဗျဟင်ကျွန်တော်ကတော့သူ့ချစ်သူပါမိပါတွေကလည်းသဘောတူပြီးသားပါဗျာအေး तू ကတော့မာလီဥယျာဉ်မှုပေါ့ဗျာဥယျာဉ်မှုဆိုတာစကားမှုတို့ဘုံမှုတို့လောက်တော့ပါဟွာမရှိဘူးပေါ့ကဲကားကိုလုံးလုံးညွညွဖွက်ဖို့ရဲ့သူ့မိဘတွေလိုဝင်တောင်းဖို့ရဲ့ဆက်လို့ဟောကိုကျွန်တော်တခုပြောပြရသေးဗျာကျွန်တော်ကမိဘမဲ့ပါကျွန်တော်ငွေပေးပြီးရွေးမဲ့လူလည်းမရှိပါဘူးဘလောက်ကုံစည်းနှုံနေတာဝရင်သားကိုဥတည်နေတဲ့ခက်မှာကျွန်တော်ထားရင်ခင်ဗျားတို့အရင်ရှုံပြီးနဲ့နာပါလိမ့်မယ်ဒါဆိုဒီကောင်ကိုပြန်လွှတ်လိုက်ပါဟဲ့အကုန်လုံးဒုက္ခဖြစ်ကုန်မှာပေါ့ကွာဟာဒါဖြင့်ကျွန်တော်ပြန်လွှတ်မလားဆရာဟင်ဟဲ့လေတန်တဲ့တန်ကြောင်နဲ့အတနာခံနေတဲ့ခင်ဗျားမျက်နှာကြည့်နေနှခမ်းမွေးရဘယ်ရှုတော့မှကြည့်ကြည့်တနာစရာတစ်စက်မှမရှိဟဲ့ကဒါဖြင့်ဒီဥယျမှုဆိုတဲ့ကောင်ကိုဖြောင်းလိုက်ပါဟဲ့ဩဟုတ်တယ်ဒီတာကကိုပိုင်ငင်းကိုတတ်ပြင်တရားချောက်မှာစိုးလို့လားကိုချင်မွေးတယောက်လုံးရှိပါသေးတယ်ကွာအတူလာတဲ့လူချင်းသူ့ကြမှာအသက်ခံရမယ်ဆိုတော့ဘယ်စိတ်ကောင်းမှာမလဲလူစိတ်ရှိသူတိုင်းကတော့အဲ့ဒါလိုပဲစိတ်ကောင်းရှိကြပါတယ်ဟဲ့လေ
ฮะเว้ยบ้าสุดฮะเลยยังไงทำไมอ่ะโอ้จุดตีบุยมาบ้าไปรู้เท่ากันถูกต่อแล้วเนี่ยไอ้ลูกมึงมาไม่ตัดบ้าอู้จุดจุดอ่ะดูสิไอ้ลูกนี่พี่แม่ซีมังงี้เนี่ยลูกด่าจุดจุดลูกจีน่าย่าเองพี่ด่าเว้ยเจ้ามาโอ้เจ้าหนูรู้เป็นมาท่ามาเลยตัวรู้เนี่ยเอาเนี่ยรอเจ้าหนูคุยท่าเปล่าตัวรู้ว่ากันนี่เนี่ยพันยูจ้ารอแม่ลูเลยตูท้าเองโยดูมาเสียมีนูเสียสุดใช่ไหมสกัดเปล่าเลยบ้าสกัดเปล่าเลยฮะ จะมาสิกังวันนี้สักครั้งนี้ท่านเนี่ยจะมาท่านเนี่ยเนาะติล่ะพวกท่านไปตีอะไรกูวันนี้เปล่าละยังจ้าท่านเว้ยเฮ้ยเมื่อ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 วันนี้เปล่าละย
ဆိုလိုတာကိုဘုံမှုနားလဲပါဝင်နေတော့ဟာဘုံမှုအတွက်မများပါဘူးဒါမှမဟုတ်ဘုံမှုကတက်ထောင်တာဘုံမှုနဲ့လူစုကြီးလာမယ်ဆိုရင်တော့ဘုံမှုရဲ့ချစ်လာစွာတော့တမီးလေးရဲ့တမန်လောင်းရဲ့မာလီတို့ရဲ့အလောင်းကိုပါယူလာခဲ့ပါပုံသူစိတ်ပါတယ်လူဘောင်းပါလို့ကွာမယွေးဘူးကွာမယွေးဘူးအိုးမယွေးလို့ဘယ်ဖြစ်ပါမလဲကိုကိုရဲ့တမီးလေးဒုက္ခဖြစ်မှာပေါ့တမန်နဲ့မတမားတဲ့ကောင်းတွေကို ဒီလိုပတ်စံပေးပြီးရွေးရင်ကြားတောင်းညံကိုအားစေးကျွေးတယ်လို့ဖြစ်နေပါ။သမီးမှလည်းမောင်ချင်မွေးရောမောင်ပါညင်ရောပါသွားတာပဲ။သူတို့ထွက်ပေါက်ကိုသူတို့ရှာနေရမှာပါ။ရက်ဆက်လာရင်လာကိုကိုရဲ့ဖေအင်းရင်မဟုတ်တလို့ပဲ။သူကတော့လွယ်မွေးရတာမှမဟုတ်တာကို။ဒီကကိုလာလွယ်ပြီးဆဲလာမွေးရတာရှင့်။ရွေးမှာပဲရွေးမှာပဲ။ကျွန်တော်တို့လိုက်သွားကြမှာတန်းကဲ။အေးလိုက်တင်ရင်လိုက်ရမှာ။ဒါပေမဲ
ตีรากูบ้านนี้งูตัดเปลี่ยนเตี้ยเข้ามาซุเลยเนี่ยกะตะเผ่ลูซูတွေอ่ะตะเผ่บะลอมยาทุกข์ยောက်နေရှာမလားမသိဘူးอืมဒီนูเนี่ยปองပြီးလွတ်ရလွတ်ကြောင်းမကြံပဲတယောက်နဲ့တယောက်ထထိုးနေကြရင်တော့ ဟာပြကြတာလေဘယ်လိုပြကြတာလဲဟာဟဲ့လူတွေဟဲ့လူတွေဟာအေးအာဟာဟဲ့ငါကောင်းသလုံးတော့မှောက်သွားပြီပြင်ကအချင်းနဲ့ကြည့်ပြီးလက်ကြစို့ဒီချင်းပလင်းမြန်ဘာလို့ခုတ်လဲလိုအပ်တယ်အိုးရှင်နားမအရင်တက်လို့တော့မဖြစ်ဘူးနော်ဟုတ်ကဲ့ဗျာမင်းကလေးပါတဲ့အချိန်မှာတကားရှည်လိုက်တာဗျာလိုအပ်လို့ဘာလို့ပြောနေမှာကြုံပြောတာလို့ကြုံစီစဉ်လို့လွတ်လာပြီမဟုတ်လားဟမ်ဒီအထက်မှာကြုံကောင်းဆောင်
Hello, ni zaman om ya. Siapa biar ni lagi? Siapa yang tu? Yang kami ni ya? Oh, jauh lebih yang lebih dari biasa mah. Tidak kau mesti wanita kongsi ni. Jauh kau tanya dekah mah macam mulu. Oh, jauh dia orang luar ni. Mian ada kau pun ada ni dah jalan. Hau jalan. Kucing muda ni, ni yang jamah hau dulu ber. Kuah siapa tu mah anjing aku? Tu biar yang kami tu apa? Tuar si, tuar si. Dah mah wong wong jarum ni tu tu mah. Hehehe, siapa ni lagi ya? Kau tu biar mana? Tunggu tunggu, kau jadi apa? Mama ni ni. Kami akan nak nak jual lemah bob ya. Kami yang kue cinta yang buat harap. Toro piang wen sama. Oh, di luar ni yang wen ni cakap. Dan nama ramai nu ni lagi wen nama bu. Yang nurun lagi lo kue biar wabie biar ni ada. Kalau dia tak akan nana lagi biar wudai cara mah bob ya. Kami yang muda yang jono wabie biar. Oh, mana ada? Oh, mana ada? Tua zaman wabie mana? Hei, hei. Orang kami cuni ada ya. Cuda mah bu. Biar wabie malu. Kereta ni lagi. Mana ini nu cua malah kami mah bu ya. Ajan, amian, biar asuh. Kau siapa? Jauh kau jauh mah tu.
chán đi ra đi đã. Dì đây hồ con ngon rồi còn bé con hăng mà đi. Anh nhớ tụi em đâu có phi đồ mà về. Ồ, hồ cả anh nhớ tụi này nhìn say mê lú. Xem mà chọc xí bà bị tụi mà. À, đi ra đây quá. Cú của anh cũng sao mà? Tết chán đi ra. Chỉ phải cố đôi lì. Nuôi đồ ông. Cú phải bị thui ra bà mẹ. Cú mà đào cũng nhìn thấy mà. Chán này chết rồi mà. Tết chán đi ra. Yo, nhị lồng mồ. Hello, thiên đoá xài. À dạ, cái miếng này mua bao nhiêu mà? Oh, chúc cả mua được cái này bì đấy luôn. Chúc tao nhau xài này, cái miếng này xài này mà bỏ. Lưu số ra sao vậy này vậy tụi, lâu lâu vào đây tao vào bia. À, tao khai xài này là bì bao giờ? Đi thiên lộc xuống, chúc được tao nhau nuôi vào đây à? Oh, cái miếng gút thì gì ra khô chân này xí, trong lấy chân này xí mà bèo bèo. Quen số quen mấy đứa, bắt lóc bì à bì à. Chết thế chọc tinh bì tao mày nhau mồ. Quá xa, ta. Không thằng mày được bèo mồ luôn mồ lắm, tao nói đọc bì lại. Yo yo. Hey, hello. Mẹ mình mua bao lâu? Châu đất thương mặt đó nè. Con dòng mình muốn nạ gà. Đà về. Cô chết mùi. Cô bà lúc đà lại hế. Hà. Xin đi lô đó mình mà chẳng hả? Cô chết đủ ta nè. Cô rốt nè. Bà mạng bên mạng nè. Tụ lâu à nè. Đi bằng lâu hòn nè. Cô đủ gà bà mốc đẹp thiên lý cụ. Giống mà giống như mẹ cụ. Chị đây mà nó hồ châu khả bê. Chà lê chà lê. À. Yà yà mà ngùi hồ á cụ đè. Ngùi nè mà yà rồi lên nè cụ á cụ. Thế lê. Chị gà yà nó. Hôm nay mà bố, nào gà yàn ủi chá rõ. Ê, bà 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 này, bà bà này. Kè, yà. Xin bà lưu lưu lại đà này hả, cô bà nhìn. Bà lưu lưu lại đà này. Xây là xây bù mà này bà nè. Hả nà lê xây thả rà. Yàn tòa yàn khám nhá rù, xây chá lê chá ông dê dê tù nè ngùi khí yu tông á dê. Mà lê nó. Ồ, khám nhá xây chá nè là. Yà. Yà ế nhìn quên. Bí đỏ đá lý tao lại. Ồ, chứ mà anh mà tao kết ta. Đã cao dung xì. Tao lại bà xù. Mày áo mày áo mà tao không. Cao dung ở mấy này là mày áo. Ồ, mày áo yên giá rên lý nè tay mà bè. Kê, kê bè khám nhá. Kê bà ta này nè. Bà nè lè. Nói tòa bì mà. Châu cà rõ nói đềm xíu. Đá bè tao à. Xin. Xin tí tao lộ mũ nè mà phía nó. Xây chà. Châu cà mũ bê mẹ khám nhá gồ lẹp chán nè tao mà tụ bê. Thầy ta má gồ ngủ thay mẹ. Kê mà nhanh nói. Đi ra khám nhá lộ lộ. Chứ bà bà lê hoa mà lê. Mí mùi. Mí bố xí nhá. Nói lên nói mẹ. Ta gào nì ra lê mí ổ chào lê. Ta gào nì chào mà chào lộ mẹ tìm. Chứ mà rò xin ngủ chào lạ bì. Xin mũ nè bì thế nè. À lê xà lê yên hẹ. Mà cháu bà nè, cho nó em đang chết thì à câu nè, lâu tâm mà. Màu lâu tâm mà xô yên biểu gà bên xa tiền chết chết bây giờ xin. Chú lý nó đâu khá bà lê. Chết hồ biểu ra nó, thật chết hồ. Mà chết nè, tôi chá hồ lù xây mà câu biết tòa bà hôm mê. Ồ, đâu khá bè, đâu khá bè. Chứ mà rồi lù xô đi lại thêm ăn tìm ra mà câu mê. Mà tìm nè, mà tìm nè. Lu số ra tuổi đã già nè, đã sắc gan già nè thì, để mẹ ông ăn đủ ye, mẹ mua mà mua vậy. Nhĩ ra mà ông mẹ cho mà mình xịt xịt, bên nào mua vậy mày? Nhĩ ra rồi thà ra bị, mà mua ra bù số ra rồi, mà yêu máu. Xem, phao là điểm gì lại hết? Chứ mà nhà mình xịt chén lo xịt xỏ thà ra nó đi là. Đây mà số bà nè bia, cho nó à cú mà, thằng anh này ra gan là số, ai nhà ông biểu này mi đã bà. Cái bà xin. Mì chì mì chì bè bè lè lò mì mù yà mì lè, tì chì nà bà bè. Ê rì lù khà lì xà nà lì rì chòng chì xà yà khao nà. Tà chòng kù chì mù yà lè chì tà bè. Chò tòng mà. Chò tòng bà chì lè, bà chì lè. Chò tòng mà mù yà ông ế lù. Mì mì mì. Ồ, thà mìa, mìa tàn tìng yè. Thà tòng ngô chò yù mì bèn lè gù. Phà mì sù rè xà ô. Thà bì, tù mà mì yù rà bè gù bè. Nhà rồi lưu răng ra đi, sao biến mì bè phát. Bắt đầu á thâu bì, xe dà nà chì tà khuê dà nè yê đè xa yê xe à đi phô rò. Yên nà xe à bè, hò rà mà chì. Ồ, chú là, mì mùa lù yà bì. Kê, nhà rồi lù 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 mì lù nhà, chô hò nà mà kèn tòa sao. Thà chà tà dà nà bè bè chì nì bà ô mà bè. Ồ, cô bà nhì, chì nà mà bè nì bà. Tôi
Kek kau cium? Kalau mana ini nak kopi roh hari yang nak dia lagi? Ayang orang mana lagi kalam berle? No, bukan ni dia siapa nak kau dia? Kek tua tua tua. Kuman ini, kuman ini kita lagi keli. Wah, kuman ini. Lagi wah, lagi wah. Wah, wah, jangan kita kau biar sini lagi tua tua. Bumi ni jauh dari suhu ini, bocah deh ha, tu deh jalan no? Okay, tu deh jalan yang mulia. Mansuh no, kami ada suhu ada di pihama bo. Okay. Oh, kami ada bumi itu ini pihama deh jalan ya. Dah jauh yang mulia, yang dua, jangan nak lagi bawa malu, biarlah bo yang mulia. Kami ni, hari canggu, hari wajah mama. Okay, deh, tuan satu, kalau suhu ini sejauh boleh salah bi dia. Tamiya cie cie ama, senpi anglo. Tamiya si ye tu mimaru la, taman lang yu cie pi ge ba. Yu bong aro, tangu bai miu po kai ni kisah ba. Bai miu a sa, wei se guru song, alung u senpi abu, jenar u wen wen piu a. Ming la ba, tu cete. Ni, ni, kisah aku. Eh, kisah si le kau cium mui kau tu cete, jenar u ni lai ke ba, oh. Jangan lu kunci bawa aku. Eh, dari le, apa ni tu aja mah? Hupa ya, bu ye. Jangan lu ah, macam mui bu, buat apa teri lu teri ni jah? Lesa tado bujat deh pilih aku. Oh, dah le aku bujat deh aku berkhawat aja. Kamu yang ni, bujat deh pas kau mat, lekan yang aku khawat aja pilih mah boleh. Kamu ni, mana sekarang sebab? Lain juga kain deh sulaga le. Lain juga senang hawa. Aduh lu kan. Jadi lo, mangchi mui ni, mangba ni aku sangat dah. Mangchi mui kan, ni ni lom ni ni ya, bobi gebi me, mangba ni aku, aku kan ni aku nama kak. Matamare alau lusa ni le, enga. Hamai nau matri lo sobi. Alau kat shopping town ni mah. Di luar ni betul mili ha. Dua ni mian itu ya me bega. Wega ya raba besi. Oh, dana. Mumba ni enga dibuai bu mati be. Tapi aku aw ni le. Panji masih rabu kamera. Kupanji, kupanji masih rabu. Hola, betul dua la ni. Oh, cuma aku jigo sahaja tahu betul apa le. Pindah pindah. Uncle, auntie ni, mana ini orang? Jangan lupa bapak lu cuit doa deh sudah. Tiba dah mula, jangan tak siapa biar. Jangan si dia, jangan lupa topi bah, lupa topi bah ni. Terzaza buza ager mana ini orang dia ule. Hulau sudah, si china lupa. Oh, bapak siap siap. Uncle, auntie ni mana ini orang? Jangan ye, thamensi, Yesus ini. Di Yesus tiari, sendiria awam ini, bani. Tu sekarang apa kau? Kau mama mama tidak pala raul le, nenek kau sih bau. Tu lekai mudah juga. Kami umi sih na yang ni opo. Kau maji pala, lagi di sini mana tu yang ni raul. Tu hari lalu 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 jadi jauh mungkin. Hari ni lalu ni opo. Wadah mika tu mama di, jauh lama cuci di jijin suami sih we. Ho ho, taro lono mici. Na i mana lupa ni ane lah. I batal lori laju ni mama di. Kobani, Tonton, Emi, Kobani, Kobani, mana ini? Wei, dah lagi Kobani. Jadi tak mahu dua orang dalam angin ni lah. Mati lo dua ya, mana yang mama lama ini? Kau ni sama ni, kena awak, no? Eh, Engo. Kalau ke cepat lo pesa so? Jangan sekali. Oh, benda tu ya kaji le. Cenlo ba. Bumbia bumbia ji. Ni nela sih ni ni. Dah so tu mian aku kandai ya yedam hutai. Papsi lu. Kau ya lay poli. Tua. Thank you.
ไอ้เชี่ยวก็ย่าเราเนเน่ลีเอ๋เสียเนเซจีมะเราไม่ป่ะเลยลูบอกว่าไม่เอาไปลูเมียนหรอกนันทาเดซินเดซินเสียกูนี่เจ้าเวมากองเนี่ยมึงมาสุดเลยนันทานันทาเฮ้ยกว่าไอ้มาลูสามอยู่เอ๋อากูขันพี่ไปเอาจ้ามาเมียเช็ดดีไปมาเรื่อยกูจีเจียมีเมียเดียวจ้ากองเนี่ยพอมาพี่มาเด้อ